Socialism ဆိုတာဘာလဲဒီမေးခွန်းကိုကျွန်တော်တို့အရင်ဆုံးဆွေးနွေးရလိမ့်မယ်ဆိုတော့ Socialism လို့ပြောလို့ရှိရင်ကျွန်တော်တို့ဒီဘက်ခင်မှာမြင်လို့ရတဲ့ပါတီမြင်လို့ရတဲ့ ideology တွေကအများကြီးရှိတယ်ဆို mainstream media ပေါ်မှာပေါ့နော်ဒူရီအများဆုံးကြည့်နိုင်တဲ့ media တွေဖြစ်တယ်နောက်ဆုံး VOA BBC CNN Fox စတဲ့ဒီ channel တွေကစလို့လူသိမသိတဲ့ချို channel အသေးလေးတွေရှိတယ်ဆိုဒီလို channel လေးတွေအထိ refresh စသဖြင့်ဒီလိုမျိုး channel လေးတွေအကုန်လုံးကပြောနေတဲ့ socialism ဆိုတာဘာကိုပြောနေတာလဲသူတို့မှာသူတို့ကိုယ်ပိုင် definition နဲ့ socialism ဆိုတာကိုပြောနေကြတယ်အကုန်လုံးဆိုအဲ့ဒီ socialism ဆိုရဘာကြီးလဲကျွန်တော်မြန်မာမှာလည်းကြုံခဲ့ဘူးမြန်မာနည်းမြန်မာဟန် socialist landscape party ဒါဒီဒီ socialism ကောသူတို့အခုနောက်တိုင်းမှာပြောနေတဲ့ CNN တို့ Fox တို့ Fox News တို့မှာပြောနေတဲ့ Sky News တို့မှာပြောနေတဲ့ဒီ socialism ဆိုတဲ့ဟာနဲ့ဘာကွာလဲကျွန်တော်အဲ့ဒါကိုသိလိုက်စင်းလေးပို့လို့လိမ့်မယ်ပြောမှဆိုရင်တော့ socialism ဟိုဦးနှုစကားကိုငါပြောရရင် socialism ဆိုတာဂျိုနယ်လာဟိတ်ဆိုတာမျိုးပေါ့နော်ကျွန်တော်အဲ့မေးခွန်းကျွန်တော်ပြန်မေးရပါခုကျွန်တော်ဆွေးနွေးမယ့် socialism ကအဓိကတော့ scientific socialism ကိုပြောချင်တာပေါ့နော်ဒါပေမဲ့ဒီအရှိမှလည်းပဲတခြားမတူညီတဲ့ socialism တွေရှိခဲ့တယ်။ဘာလို့အဲ့လိုပြောလဲဆိုတော့ဟို socialism ဆိုတဲ့ terms အောက်မှာကျွန်တော်တို့က scientific socialism နဲ့ utopian socialism နှစ်မျိုးရှိတယ်။ utopian socialism ဆိုတာဘာလဲဆိုတော့သူကကျင့်ဝတ်တွေတိတ်ခါတွေနဲ့ကိုကျင်းစာမှုစားတဲ့ဒီရုပ်သဘောမဟုတ်တဲ့နံသဘောတရားတွေ metaphysics တွေနဲ့ဒီ socialist ဝါဒဘက်ကိုချင်းကပ်လို့ socialist ဝါဒရဲ့စံတန်မှုတချို့ပေါ့နော်စင်ချင်းကပ်တဲ့ပုံစံမျိုးဥပမာအဖြစ်မြန်မာမှာရှိခဲ့တာဆိုရင်ဒါစင်ရဲသားဝါဒဆိုတာမျိုးရှိခဲ့တယ်ဆိုအလားတူပဲဒါအနောက်တိုင်းမှာဆိုရင်လည်း Christian socialism ဆိုတာမျိုးရှိခဲ့တယ်အလားတူပဲဒီဟိုဒီ Arab ဒေသတို့အရှေ့လယ်ပိုင်းတို့မလေးတို့ Indo တို့မှာဆိုရင်လည်းဒါဟို Islamic socialism ဆိုတာရှိသူတို့သုံးတဲ့ argument ကဘာလဲဆိုတော့စင်ရဲသားတွေကိုမျှဝေတာမျိုးတွေပြီးလို့ရှိရင်ကိုချင်းစာတရားထားတာမျိုးတွေကိုဒါဆိုဆိုရှယ်လစ်ဇင်လို့ဆိုလို့ရပြောမှဆိုရင်တော့ဒီဘက်ခေတ္တနာရှင်ဝါဒရဲ့သဘောတရားအောက်မှာဒါတွေကဒါဟိုပဲ charity တတာပဲရှိတယ်ပေါ့လေနော်အဲကျွန်တော်အဓိကအဲ့ကိစ္စကိုမပြောချင်ဘူးအဓိကကျွန်တော်ပြောချင်တဲ့ဟာကဒီလောက်အားဆိုတဲ့ဟာနဲ့အရင်းနှီးဆိုတဲ့ဟာပေါ်မှာခြေခံပြီးတော့တကယ်ရုပ်ဝါဒချက်ချင်းကတ်တဲ့ scientific socialism အကြောင်းကိုကျွန်တော်ပြောမှ So scientific socialism အကြောင်းကျွန်တော်ပြောလို့ရှိရင်ကျွန်တော်တို့ကခွဲထွက်လာတဲ့ branch က3ခုရှိတယ်ပေါ့ကြီးမားဆုံးဒီ umbrella terms အနေနဲ့ရှိတဲ့ branch က3ခုရှိတယ်။အနွယ်လေးတွေက3ခုရှိရပါတော့။ပထမဆုံးမျိုးကဘာလဲဆိုတော့ဒီ scientific socialism ဆိုတဲ့အသုံးလုံးကိုပထမဦးဆုံးစတင်သုံးစွဲတဲ့ Proudhon ဒီ anarchist movement ရဲ့ parking တူလို့ပြောလို့ရတယ်ပေါ့နော်။ဒီ scientific socialism အောက်မှာရှိတဲ့ anarchist movement ရဲ့ဟို parking တူလို့ပြောလို့ရတယ်။ဒါပေမဲ့သူကအရင် radical ဖြစ်တာတော့မဟုတ်ဘူး။သူတုံးတဲ့သူခံယူတဲ့သဘောတရားက mutualism ပေါ့နော်။ဒါပေမဲ့သူ့နောက်ပိုင်းမှာသူထပ်ပို့ပြီး radical sign တဲ့လူတွေ anarchist tradition မှာရှိလာတယ်။ဥပမာအဖြစ် Bakunin တို့ Peter Kropotkin တို့စသဖြင့်ပေါ့။ဒါပေမဲ့ဒီညမှာပြောချင်တာကဒီ scientific socialism ဆိုတဲ့အောက်မှာဒီ scientific socialism ဆိုတဲ့အသုံးအနှုန်းကိုပထမဦးဆုံးစတင်သုံးစွဲတဲ့ဒီဖန်တီးခဲ့တဲ့ဒီအသုံးအနှုန်းကိုစတင်ဖန်တီးခဲ့တဲ့လူဟာ Proudhon ဒီ anarchist တူဖြစ်တယ်။ဒုတိယအကွဲကကျတော့ Marxism Marxism မှာမှတော်လန်သော Marxism နဲ့ပြုပြင်ပြောင်းလဲသဘော Marxism နှစ်မျိုးရှိတယ်။အဲ့ဒါကခိုင်းအကြီးဆုံးကွဲခဲ့တဲ့ဂိုင်းသုံးဂိုင်းပေါ့နော် scientific socialism အောက်မှာကွဲခဲ့တဲ့ဂိုင်းသုံးဂိုင်းပေါ့အဲ့ဒီတော့ကျွန်တော်တို့က marxism အကြောင်းကိုဆက်ပြီးဆွေးနွေးရအောင်အခုနကကျွန်တော်ပြောခဲ့တယ် scientific socialism နဲ့မှာ3မျိုးရှိတယ် anarchism ရယ် marxism ရယ်အဓိက2မျိုးကွဲတယ် marxism မှာ2မျိုးထပ်ကွဲတယ်အဲ့ဒီတော့ကျွန်တော်စုစုပေါင်း3မျိုးရှိတာအဲ့တော့ကျွန်တော်တို့က marxism ကိုအရင်ဆုံးဆွေးနွေးရအောင်ကျွန်တော်ဒီဘက်ခေတ်အခုအခါမှာဆိုလို့ရှိရင်ကမ္ဘာမှာလူသိများတဲ့ဟို modern day marxism က3မျိုးရှိတယ်ပါလဲဆိုတော့ Marxism-Leninism လို့ခေါ်တဲ့ဒီ Stalinist ဝါဒဒီမော်စီတုံးဝါဒပေါ့နော်ဒီနှစ်ခုကအတူတူပဲလို့ပြောလို့ရတယ်ပေါ့နော်သူတို့ကဒီတအုပ်နဲ့တအုပ်ဟိုဆက်လက်တည်ယူလာတဲ့ဟိုဘယ်လိုပြောရမလဲကျွန်တော်ဘာသာရေးသင်္ဆန်ပြောလို့ရှိရင်မီဆာယာပေါ့ဟိုဂျီဇက်နောက်မှာပွင့်တဲ့တမန်တော်မိုဟာမက်စသဖြင့်ပေါ့အဲ့တော့ Stalin နောက်မှာပွင့်တဲ့တမန်ဟိုကွန်မြူနစ်တမန်တော်ကြီးမော်စီတုံးစသဖြင့်ပေါ့
so ไอ้လိုအယူအဆရှိတဲ့ Marxism-Leninism Maoism ဆိုတဲ့ gain ကဒါကမ္ဘာမှာကြော်ကြားဆုံးပဲ Communist Party လို့ပြောလို့ရှိရင်တရားမှာ90လောက်ကအဲ့ဟို doctrine အဲ့ဒီအယူအဆအဲ့ဒီ gain ခွဲနောက်ွယ်ရလိုက်တဲ့လူတွေများတယ်အလားတူပဲနောက်ထပ်တစ်ခုကကျတော့ ReformismReformism ဆိုတာကျတော့ဒါအဓိကအနောက်တိုင်းမှာပုံပြီးတော့ကြော်ကြားရတယ်ပေါ့နော်ဒါဒီလမ်းကြောင်းကလဝဲထဲမှာဆိုရင်တော့အရင်အမုန်းခံရတယ်ဒါပေမဲ့လက်တွေ့မှာအတုံးတဲ့သွားခဲ့တာကတော့သူတို့ပဲရှိတယ်ပေါ့ဒါကတော့ကျွန်တော်တို့ဒီဘက်ခေတ်နောက်ပိုင်း Socialist တမားလို့ပြောတဲ့လူတွေကိုကနေတဲ့နိုင်ငံတွေပေါ့နော်ဥပမာ Finland တို့ Scandinavian နိုင်ငံတွေ Switzerland တို့စသဖြင့်သောနိုင်ငံတွေပေါ့နော်ဒီ Switzerland လို့ရှိမယ်ပြီး Scandinavian နိုင်ငံတွေရှိဖြစ်တဲ့တခြားနိုင်ငံတွေရှိမယ်ဆာဒီအထူးဖြစ်အဲ့လို European countries တွေတော်တော်များကိုတို့ရည်ညွှန်းပြီးတော့တို့သွားကျင်တယ်တို့နေရှင်တယ်ဆိုပြီးပြောကြရပေါ့အဲ့လိုမျိုးနိုင်ငံတွေရဲ့ socialist tendency socialist တမိုင်းချောင်းကိုပြန်ကြည့်လို့ရှင်တို့ရှိမှာပေါ်ထွန်းခဲ့တဲ့ဝါဒကကျွန်တော်တို့ဒီဘက်ခေတ်လူတွေပြောတဲ့မိုစီတုံးဝါဒလည်းမဟုတ်ဘူး Stalinist ဝါဒလည်းမဟုတ်ဘူး social democracy ဝါဒဖြစ်တယ်ဆိုတော့ဒီသဘောတရားတွေကလည်းဒီမြန်မာမှာဆိုရင်လည်းပဲဒီ social ဒီ reformist ပေါ့နော် social democracy သဘောတရားကိုခြံစွဲတဲ့ပါတီတွေတချို့ရှိကြတာပဲဆိုဒီနှစ်ခုကတော့လူတော်များတည်ကြတာပေါ့နောက်ဆုံးတစ်ခုနောက်ထပ်ဒီကဘာမှာလူတည်များတဲ့ဟာတစ်ခုကကျွန်တော်တို့အရှေ့တိုင်းမှာတော့မတည်ကြဘူးဗျအနောက်တိုင်းမှာတော့တော်တော်လေးဟိုအင်အားတောင့်သေးတယ်ပေါ့နော်ဒီနှစ်ခုပြီးလို့ရှိရင်အင်အားအတောင်ဆုံးတစ်ခုလို့ပြောလို့ရတာ Trotskyism ဆို Trotsky Leon Trotsky ရဲ့ဝါဒနောက်ကိုလိုက်တာပေါ့သူတို့က Lenin နဲ့ Trotsky ရဲ့ဝါဒနောက်ကိုလိုက်တယ်ဟိုအပေါ်မှာရှိတဲ့မော်စီတုံးမမတွေကကျတော့သူက Karl Marx Angel Angle ပေါ့နော် Angleပြန်လင်းနေစတာလင်မော်စီတုံသူတို့အဲ့လိုမျိုးတမန်တော်ပုံစံမျိုးလိုက်တယ်ဗျာပထမဦးဆုံးဒေါက်တာတီသောဖရာကြီးကတော့ကာမတ်ပေါ့ဒီမှာဒုတိယမြောက်တမန်တော်ကတော့ဂျာဘီဟုတ်အန်ဂယ်ပေါ့တတိယမြောက်တမန်တော်ကြီးကလီနီယ်ပေါ့ဗျာဇလုဒတ်တမန်တော်ကြီးကတော့စတာလင်ပေါ့ပြစမမြောက်ကြီးကတော့မော်စီတုံကြီးပေါ့ဒီမှာမော်စီတုံကိုတော်ကြီးပေါ့ဒါပေမဲ့ Trotskyism ကကျတော့အဲ့ပုံစံမဟုတ်ဘူး Trotskyism ကကျတော့သူကကာမတ်ကလိုရဲသူတို့ရဲ့ဖရာကြီးပေါ့နော်ဒီဖရာကြီးအနောက်မှာလိုက်ပွင့်နေနောက်ထပ်ဖရာသူကတော့အန်ဂယ်ပေါ့ညီမတို့ပြောရင် angel ပေါ့ angel ပေါ့ဆိုတော့ angel ရဲ့အနောက်မှာပေါ်တာက the linen ပေါ့နော်ဆိုတော့ linen ရဲ့ဒန်းတူတချို့တွေကဒန်းတူလို့သတ်မှတ်တယ်တချို့ခိုင်းတွေကကျတော့ဟို linen ရဲ့စက္ကန့်တူပေါ့နော် linen trotsky ဆိုအဲ့လိုမျိုးတမန်တော်၄ဘာနဲ့တမန်တော်၅ဘာရှိတဲ့ခိုင်းတွေရှိပေါ့နော်စသဖြင့်ပေါ့အဲ့တော့ trotsky စင်းကအဲ့လိုမျိုးတမန်တော်၄ဘာနဲ့သွားတဲ့ခိုင်းပေါ့နော်ဆိုဒီလူတွေကဒါအနောက်တိုင်းမှာတော်တော်လေးခေတ်စားတယ်အနောက်တိုင်းတက္ကသိုလ်နယ်ပယ်တွေမှာတော်တော်လေးခေတ်စားတယ်ကျွန်တော်မြန်မာနိုင်ငံမှာဟိုအထူးသဖြင့်ဒီကျောင်းသားသမဂ္ဂတွေတော်တော်များများခေတ်စားတာကဒါမော်စီတုံးဝါဒီမဟုတ်ရင်ဆိုရှယ်ဒီမိုကရေစီဝါဒီအနည်းဆုံးတော့လဝဲဆန်ကြသေးတယ်အလားတူပဲအနောက်တိုင်းကျောင်းသားသမဂ္ဂတွေမှာမော်စီတုံးဝါဒကိုလက်မခံကြဘူးသူတို့မှာကျတော့ Trotskyism နဲ့ဆိုရှယ်ဒီမိုကရေစီကအင်အားတောင့်အဲ့လိုမျိုးပေါ့ဆိုတော့ဒီသုံးခိုင်းကတော့အင်အားအကြီးဆုံးခိုင်းတွေပဲဒါပေမဲ့ဒီကြားမှာပျောက်နေတဲ့ခိုင်းတွေရှိတယ်အဲ့ဒါကြီးက Classical Marxism လို့ခေါ်တဲ့gain ရှိတယ်ပေါ့နော်ဆိုအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဥပမာပေးလို့ရှိရင်ဒီ Socialist Party of Great Britain ဆိုလို့ရှိ SPGB ဆို The World Socialism Movement ကိုဦးဆောင်ခဲ့တဲ့ပါတီတစ်ခုပဲ1904ဝန်းကျင်တည်းကရှိခဲ့တဲ့ပါတီပဲဆိုသူတို့ကအင်အားနေလားဆိုတော့တော်တော်လေးနေနေပြီအခုချိန်မှာဆိုတော့ဒီအယူဝါဒသဘောတရားအရာကလူတွေကအဲ့ဘက်ကိုမရောက်နိုင်တော့ဘူးလူတွေရဲ့သဘောကတည်ရတဲ့အတိုင်းပဲသူတို့ကိုလွှမ်းမိုးနိုင်တဲ့အယူဝါဒနောက်ကိုပဲသူတို့လိုက်ကြရများတာပေါ့အဖက်မှာကျတော့ Libertarian Marxism Libertarian Marxism ကကျတော့ Umbrella Terms ပဲသူ့အောက်မှာဂိုင်းခွဲလေးတွေအများကြီးရှိတယ်။ဒါပေမဲ့သူ့ရဲ့ကောင်းကျိုးကဘာလဲဆိုတော့သူကတယောက်နဲ့တယောက်သဘောမထားမတိုက်ဆိုင်လို့တတ်ဖြတ်တာမျိုးမရှိကြတော့သူ့ထဲမှာ Anarchist တွေလည်းပါတယ်။ဒီ Marxist တွေလည်းပါတယ်။သူ့ထဲမှာပါတဲ့ဂိုင်းတချို့ကိုကျွန်တော်ပြောလို့ရှိရင် Autonomous Marxism ဆိုတဲ့ဂိုင်းကြီး Workerist ပေါ့နော်။အလုပ်သမားဝါဒပြောမှဆိုရင်ပြီးရင် Council Communist ဝါဒ Council Communism ဆိုတဲ့ဟာတွေပါတယ်။အလားတူတခြားသောဂိုင်းအသေးလေးတွေပါကြသေးတယ်ကျွန်တော် classical marxism အကြောင်းပြောမယ်ဆိုလို့ရှိရင် classical marxism ကိုသူခေတ္တခါတော့ impossibilism လို့ခေါ်တယ်ဖြစ်နိုင်တာကပြောချင်တာကမဖြစ်နိုင်တဲ့ဝါဒပေါ့သူကသူ classical marxism ရဲ့အဓိကအနှစ်သာကဘာလဲဆိုတော့ reform ကိုမလုပ်ချင်ဘူးတခါ revolution တန်းလုပ်မယ်ဆိုတဲ့ပုံမျိုးပဲဆိုလိုတာကဟို reform လုပ်နေတဲ့ကြွေဒါလူသားစုရဲ့ consciousness ကိုကိုကူကိုပြန်တက်တဲ့သဘောဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့သူ reform ကိုမလို့ရင် revolutionary တခါတည်းတန်းလုပ်မှာဆိုတဲ့ပုံစံမျိုးပဲဒါပေမဲ့ तू ပြောချင်တဲ့ reform ဆိုတာက capitalism ကိုပို့ပြီးတော့ strong ဖြစ်စေမယ့်ဟာမျိုး तू မလုပ်ဘူးလို့ပြောတာပေါ့ဥပမာဆိုလို့ရှိရင် welfare system လို့ဟာမျိုးဆိုသူတို့စန့်ကျင်ကြတယ်မလို့ဆို welfare system ရောက်ပြီးတဲ့အခါမှာလုံသားတူဟာသူတို့ဘုံမှာရှိနေတဲ့ exploitation တွေဒီ capitalism system ရဲ့ capitalist system ရဲ့သနရှင်လောကရဲ့ဖိနှိပ်မှုတွေကိုမမြင်နိုင်တော့
ူထားပါတော့နေမကောင်းလို့ဆေးရုံသွားတယ်ဆေးဆေးရုံကမပေးရဘူးအလကားကူပေးတယ်ထားပါတော့အလုံးမရှိလို့အစိုးရကထောက်ပံ့ကြေးပေးတယ် welfare system ဆိုစားတဲ့ဖြစ်တခြားတခြားသောကိစ္စတွေပေါ့နော်ဆိုအဲ့လိုမျိုးဆိုလို့ရှိရင်ဆိုလောက်သားတို့အတွက်ကတော့ syndicalist movement တွေမရှိတော့ဘူးဆိုအဲ့တော့လောက်သားတို့ပုံစံကတို့ကရန်ပြည့်ပြည့်စုံတဲ့အနေအထားမှာရှိနေတယ်ဆိုတာမျိုးမြင်လာတယ်ပေါ့ဆိုအဲ့လိုမျိုးဟာမျိုးဖြစ်သွားမှာတော့တို့ကတည်တဲ့အတွက်ကြောင့်ဒီ reform တွေဒီ capitalism ကိုပို့ပြီး strong ဖြစ်စေမယ့် reform တိုင်းကိုတို့စန့်ကျင်တယ်တို့ revolutionary တန်းလုပ်မယ်ဆိုတဲ့အခိုင်သူ့ကို theoretically တော်တော်လေးနှီးဆက်တာကလည်း second international ပေါ့နော်ဒုတိယ international ကတော်တော်လေးနှီးဆက်တယ်ဒါပေမဲ့တက်ထတူတော့မဟုတ်ဆိုဒီ gain ကိုကိုစားပြုတဲ့တကယ်ဒီ marxist တွေကဘယ်လိုရှိခဲ့လဲဆိုတာဒီ bolshevik နဲ့ menshevik ကွဲတဲ့အခါမှာ menshevik ခေါင်းဆောင်နှစ်ဦးဖြစ်တဲ့ julius martov နဲ့ georgi blikhanov ဆိုဒီလူနှစ်ဦးပေါ့နော်ဆိုလိုတာက menshevik ဆိုင်ကတော့ဒီ classical marxism ဘက်ကမဟုတ်တချို့ menshevik တွေက social democracy တမားကြီးလည်းရှိတယ်ဒါပေမဲ့Menshevik မှာလည်းအမျိုးသားအများကြီးကွဲတယ်ပေါ့ Nationalist Menshevik နဲ့ Internationalist Menshevik ဆိုပြီးကွဲတယ် Right Menshevik နဲ့ Left Menshevik ဆိုပြီးကွဲဆိုဒီနေရာမှာကျွန်တော်ပြောချင်တဲ့ Menshevik ဆိုတာက Julius Martov အဓိကဦးဆောင်တဲ့ Internationalist Left Wing Menshevik ကိုကျွန်တော်ပြောချင်တယ်ဆိုအလားတူပဲ Plekhanov Georgi Plekhanov ဆိုလည်းဒီ body တရားကိုလိုက်တယ်ပေါ့အလားတူပဲဒီ Rosa Luxemburg ဆိုလည်းသူ့ရဲ့စာရမှာကိုတဲ့ကိုရေး sorry သူအယူဆအရမှာသူတဲ့ကိုရေးခဲ့တာဒီအများကြီးပါပဲဒီ reform line ကိုသူစန့်ကျင်တယ်ဆိုတာမျိုးတွေဒီ revolutionary ဖြစ်တဲ့ movement ကိုပဲသူလိုအပ်တယ် reform party တွေရဲ့လို့ဆိုရယ် reform line ကိုသူတို့စန့်ကျင်မယ်ဆိုတာမျိုးပြီးတော့ခုနကကျွန်တော်ပြောတဲ့ logic ကလည်းသူစာတွေမှာအထင်သာမြင်ရပါတယ်ဆိုအလားတူပဲ Daniel De Leon လို့ပါလို့ပေါ့နော်ဒီလူတွေမှာလည်းရှိတယ်ပြီးလို့ရှိရင်ကျွန်တော်ဒီ Melvin Jeles သူဆိုရင်တော့မြန်မာမှာဆိုလို့ရှိရင်ကျွန်တော်ဆရာတန်းဆုံးနိုင်ဘာသာပြန်တဲ့သူဟိုမြန်မာမှုပြုတဲ့စာအုပ်တွေမှာကူကားထားတာကြီးတွေ့ရပါလိမ့်မယ်ဆိုဒီလူဆိုလဲတာဒီမိုကရက်တစ်ဆိုရှယ်လစ်ဆိုပြောရတယ်ပေါ့နော်ဆိုဒီနေရာမှာဒီမိုကရက်တစ်ဆိုရှယ်လစ်ဆိုတဲ့ကိစ္စကိုရှင်းရလိမ့်ဦးမယ်ဆိုတော့နောက် slide မှာပဲရှင်းတော့မယ်ဒီကိစ္စကတော့နော်နောက် slide မှာရှင်းရင်လည်းရှင်းတော့ပါလိမ့်မယ်ဆို Maoism Stalinism ပေါ့ကျွန်တော်ခုနပြောရဒီတမန်တော်ကြီး၄ပါးတမန်တော်ကြီး၅ပါးဆိုတော့ကောင်းလေးပေါ့နော်ဆိုတမန်တော်ကြီး၅ပါးရှိတဲ့ဖွဲ့ပေါ့ဒါ Maoism Stalinism ဆိုသူတို့ကတော့ရှင်းပါတယ်ကျွန်တော်တို့မြန်မာမှာဆိုလို့ရှိရင်ဒါဥနေဝင်ခေအောက်မှာနေခဲ့ဘူးလေဆိုနေဝင်လို့ခေါင်းမျိုးတွေပေါ့ဗျာပြောမယ်ဆိုလို့ရှိရင်သူတို့မှာဒန်တူဖြစ်တဲ့သူတို့တိုင်းမှာရှိတတ်တဲ့ဝိသေသတွေကဘာလဲဆိုတော့ nationalist ဖြစ်တယ်မျိုးသားရေးဝါဒီတွေဖြစ်တယ်ပြီးလို့ရှိရင်ဒီတပါတီစနစ်ကိုကင်ဆွဲတယ်ဆိုရွေးကောက်ပွဲတွေကိုသူတို့မလိုချင်ဘူးဆိုရွေးကောက်ပွဲလုပ်လဲသူတို့နိုင်မှာမဟုတ်ဘူးဆိုတော့သူတို့ကိုသူတို့တည်တယ်နော်ဆိုတော့ဒီလနကိုင်းနီလနဲ့ဖြစ်စေအာနာသိန်းတဲ့ပုံစံနဲ့ဖြစ်စေသူတို့အာနာကိုအရယူမယ်ဆိုတဲ့ပုံစံမျိုးကြီးပေါ့နော်ပြီးလို့ရှိရင်အာနာယူပြီးရင်သူတို့မလုပ်နဲ့သူတို့ကဒါဟိုသူတို့ကသူတို့ဆိုရှယ်လစ်လို့ပြောမယ်အဲ့တော့ဆိုရှယ်လစ်နိုင်ငံလိုကြီးကိုစန့်ချင်တဲ့လူမှန်သမားဒါ liberal တွေလက်ရသမားတွေဆိုပြီးသူတို့ဖိနှိပ်ပဲပေါ့နော်ကျောင်းသားသမဂ္ဂတွေလည်းသူတို့ဖိနှိပ်ပဲပေါ့ဒါမြန်မာနိုင်ငံသမိုင်းနဲ့ပြင်ကြည့်လို့ရှိရင်ဒါမာအိုဒီမာအိုမော်စီတုံးတို့အသက်ရှင်ခဲ့ရှိခဲ့သေးတဲ့ဦးနေဝင်ခင်မာတွေကိုပဲဒါ996နှစ်တို့ပါလို့သူကဖြစ်ခဲ့တာပဲလीနော်ဆိုအဲ့ရတာဦးနေဝင်ခက်ကသွားခဲ့တာပဲဆိုဟိုဘာကပကဘလို့ပဲသူမော်စီတုံးဝါဒကိုလက်ခံနေလို့ပြောပြောဟိုမော်စီတုံးတို့မော်စီတုံးရဲ့ consciousness အလုံးလုံးနေတဲ့ကာလတောက်လျှောက်မှာကသူကဦးနေဝင်ကိုပဲထောက်ခံခဲ့တာဆိုဘာကပကိုထောက်ခံခဲ့တဲ့ gang ကဒါ Stalinist gang of four လို့ခေါ်တဲ့ဒီ ultra maoist ပေါ့နော်ဒီမော်စီတုံးရဲ့နောက်ဆုံးဇနီးတဲ့ ਨੇ တခြားဒီနောက်ထပ်၄ယောက်လောက်လင်းပြောင်လို့ပါလို့အနာတက်သိမ်းထားတဲ့အချိန်ပဲရှိတာပေါ့နော်တကယ်ဒီတရုတ်ပြည်ကွန်မြူနတီပါတီဒီမော်စီတုံးလောက်အောက်မှာရှိရဲမော်စီတုံးရဲ့တကယ်ကွန်မရိတ်စီဖြစ်တဲ့လူစစ်စစ်တွေပေါ့နော်လူလျှောက်ရှိတို့ရရှင်တခြားတခြားသောလူတွေပေါ့နော်ဆိုဒီလူတွေကာလမှာတောက်လျှောက်မှာတော့ဒါတေချာပေါက်ဒီဥဒေဝင်တို့ပဲအပိတ်ခဲ့တာပဲလေနော်ဆိုဒါအတိတာပါလေပြီးတော့သဘောတရားအရပြန်ကြည့်လို့ရှိရင်လည်းရှင်းပါလေဒါမြန်မာနိုင်ငံမှာရှိတဲ့ဒီ Federal စနစ်ပေါ့ကျွန်တော်တို့ Federal ဆိုတာဟိုခွဲထွက်ရေးဆိုတဲ့ဟာမျိုးကိုအဲ့ narrative ကိုစပြီးပြောခဲ့တဲ့အာကာဒါစတာလင်ကစပြောခဲ့တာပဲเนาะစတာလင်ရဲ့သူစာအုပ်တွေထဲမှာဒီလိုမျိုးပဲကျွန်တော်တွေ့ရတယ်ဆိုတော့ဒီသဘောတွေပြန်ကြည့်လို့ရှိရင်တော့စတာလင်နစ်ဇင်မှာတော့ကျွန်တော်အနေနဲ့အထင်ကြီးစရာတော့တခုမှမရှိဘူးလို့ပြောရမှာပဲဆိုသူတို့ကိုဒီ libertarian ပေါ့เนาะ libertarian လို့ဆိုတဲ့အခါမှာဒါ left libertarian လည်းရှိတယ်လို့ right libertarian လည်းရှိတယ်ဆိုဒီလူတွေတိုင်းကသူတို့ကို red fascist တွေပေါ့သူက fascist စနစ်မှာသူက AKA ခါမှာ fascist သုံးမျိုးသူတို့ပြောကြတယ်ဗျ black fascist နဲ့ brown fascist နဲ့ red fascist နဲ့ဆိုအမေရောက်ဖက်ဆစ်ဆိုတာကဒါဟိုပါပဲဟို classical fascism ကိုခေါ်တာသူကဟိုပါပေါ့မူဆူလီနီရဲ့
fascism နဲ့ပေါ့เนาะဆိုပြီးလို့ရှိရင် brown fascism ကကျတော့ဒါ nazi fascism ကိုပြောတာ hitler ရဲ့ fascism red fascism ကကျတော့အာ stalin ရဲ့ fascist ဝါဒကိုပြောတာ stalin fascist ဝါဒပေါ့ဆိုအဲ့လိုမျိုးပေါ့ဆိုဒါကတော့သဘောထားရှင်းပါတယ်ဟို communist party လို့ပြောရလို့တော်တော်များကြီးတယ်ဒီသဘောတွေကိုင်ဆွဲပါတီများတယ်ကဘာမှာအဲ့အကြောင်းလဲသူတို့ဘယ်တော့မှလည်းဘယ်မှာမဲမထည့်ခဲ့ကြအောင်နောက်လေးရမှာမဟုတ်ပါဘူးဆို Trotskyism Trotskyism ကပေါ်ကဟာနဲ့ဘာကွာလဲဆိုတော့ theory ကတော့ကွာတယ်အများကြီးကွာတယ်ပေါ့နော်ဒါပေမဲ့ဟိုဘယ်လိုပြောမလဲအခုနအပေါ်ကလူတွေထက်သူတို့ကပိုပြီး flexible ဖြစ်တယ်နည်းနည်းလေးပိုကောင်းတယ် lesser evil ပေါ့ဒါပေမဲ့သူတို့မှလည်းပဲဒီအပေါ်ကလူတွေလိုမျိုး democratic centralism မျိုးပါလို့ရှိနေသေးတယ်ဆိုတော့တို့ကလည်းပဲဒီအာဏာသိမ်းတဲ့ပုံစံမျိုးတို့အဲ့လိုမျိုးကိုတို့ကပုံပြီးသဘောကျတယ်ပေါ့တို့လောက်ဓာတုကအာဏာသိမ်းပြီးရင်လောက်ဓာတုပဲအာဏာသိမ်းအခုအာဏာကိုအုပ်ချိုးစရာမလိုဘူးဒီမှာတို့က vanguard တို့ကဟို professional တော်လိုင်းလှုပ်ရှားတဲ့ကောင်တွေတို့အာဏာပေးဆိုတဲ့ကောင်မျိုးတွေပေါ့နိဟိုဟိုအတိအကိုတရားပြောမှုပါတယ်အလုသမားတွေဥဆောင်တဲ့တော်လိုင်းကြီးမှာအလုသမားတွေနေရာမရဘူးဆိုတာဒီလိုကောင်မျိုးတွေပေါ့ Trotskyism ဆိုတာပြီးလို့ရှိရင်ဒါဒီ anarchist movement တော်တော်များများတကယ်လောက်ဓာတုတွေတော်လန်နဲ့တော်လန်ကြီးတော်တော်များကိုတတ်ဖြစ်ခဲ့တဲ့တည်းမှာ Trotsky ကလည်းဒါတူအပါဝင်ဖြစ်တယ်ပေါ့ဒါပေမဲ့ဟိုသူ့ကိုကယ်တင်လိုက်တဲ့ကိစ္စကဒါသူ့ရှီကနေ Stalin ကအာဏာယူသွားတဲ့ကိစ္စပဲအဲ့အတွက်ကြောင့်သူက exile လုပ်ခဲ့ရတယ်အဲ့တော့အဲ့အတွက်ကြောင့်သူ့မှာဟို left opposition ဆိုတဲ့အခြေအနေနေရာတစ်ခုသူရသွားတယ်အဲ့တော့ဟိုနိုင်ငံရေးဆိုတာဒီအတိုင်းပဲအတိုက်ခံဖြစ်လို့ရှိရင်လူကြိုက်များတယ်ဆိုတော့ဒီသဘောပါပဲအဲ့ဒီသဘောနဲ့သူက Trotskyism ကလည်းအထူးကအနောက်တိုင်းမှာပို့ပြီးခေတ်စားတယ်သူဖြစ်အမေရိကန်တို့ပြီးရင် British တို့စသဖြင့်ပေါ့နော်ဒီ Australia တို့အထူးသဖြင့်တော့ဒီအရန်ချမ်းသာပြီးကျွန်တော်တို့ဒီတတိယနိုင်ငံလေးတွေကိုကုန်းဆုပ်ပြီးတော့အမြတ်ကြီးထုတ်နေတဲ့ဒီနိုင်ငံတွေမှာရှိတဲ့လက်ဝဲသမားတွေတော်တော်များများဒီ Trotskyism သမားတွေများတယ်မဲ့သူတို့ကအရှေ့ကလူတွေနဲ့ဘာကွာလဲဆိုတော့သူတို့က Nationalist သမားတွေမဟုတ်ဘူး Internationalist တွေဖြစ်တယ်ဆိုတော့သူတို့ကအမျိုးသားရေးကိုဘယ်တော့မှရှည်တယ်မတင်ဘူးသူက international ဝါရပေါ့နော်ဒေါ်လာရင်းဖြစ်လို့ရှိရင်လည်းတစ်ကမ္ဘာလုံးကအတူတူဖြစ်မယ်ဆိုတာမျိုးတနိုင်ငံလေးကွက်ဖြစ်ရင်သူတို့ကခုနကအပေါ်ကလူမျိုးကောင်တွေပဲဖြစ်ဆက်ဖြစ်မှာအဲတော့တစ်ကမ္ဘာလုံးဖြစ်မှာငါတို့ရဲ့စစ်မှန်တဲ့ဒေါ်လာရင်းပြီးမယ်ဆိုတဲ့လူမျိုးတွေဆိုလီယွန်ထရော့စကီကနေဦးဆောင်နေတာ food international ပေါ့နော်ဒီ Stalin တွေကကျတော့ third international ပေါ့ Stalin တို့ Maoism တို့ကကျတော့ဒီ Trotskyism ကိုလိုက်တဲ့လူတွေကျတော့ food international ပေါ့ဆို fifth international ကလည်းပဲဒါဒီ Trotskyism တွေပဲ Trotskyist တွေပါပဲဒါပေမဲ့သူတို့ဈေးမှာခိုင်းခွဲတာတွေလည်းရှိတယ်။ဒါတွေကိုကျွန်တော်နောက်ပိုင်းဒီ Trotskyist ဒိုင်းခွဲအကြောင်းကျွန်တော်အသေးစိတ်ဆွေးနွေးမှာပေါ့။ဆိုတော့ကျွန်တော်ကိုယ်တိုင်လည်းပဲဒါဒီ Trotskyism ဂိုင်းတစ်ခုတည်းရနေမှာတဆင့်ဒီ Libertarian Marxism ကိုရွှေ့လာတာပေါ့။ဆိုတော့ Trotskyism နဲ့ Libertarian Marxism ကြားမှာတူတာလေးရှိတယ်။တူတာလေးဆိုတာ Trotskyism အောက်မှာဂိုင်းတွေအများကြီးရှိတဲ့နေရာမှာတချို့ဂိုင်းတွေကနေဒီ Libertarian Marxism တွေကိုဝင်လာတာတွေရှိတယ်ပေါ့။ Libertarian Marxism Libertarian Marxism ကတော့ဒီကျွန်တော်တို့ page ရဲ့အဓိကကျွန်တော်တို့ဟိုကိုင်းဆောင်တဲ့ things ပေါ့နော်ဟိုကျွန်တော်အနေနဲ့ဒီဝါဒကိုရာဂိုင်းတော့အပြည့်လက်ခံလာဆိုရင်တော့ဒီအဒီဝါဒကတော့ဟိုအရန်ကျယ်ပြန့်တဲ့ဝါဒပဲဗျပြောမှဆိုလို့ရှိရင်ဒီအောက်မှာဂိုင်းနေအစုံရှိတယ်ဒါပေမဲ့သူတို့အကုန်လုံးကဒါ democratic နည်းချက်ကြပဲသွားတယ်ကျွန်တော်တို့ဒီဘက်ခေတ်ပြောနေရဒီမိုကရေစီဆိုတာဒါသူတို့ရှိမှအနှစ်သာရအနေနဲ့ကိုရှိတယ်ဆိုတော့သူတို့တဲမှာဘယ်လောက်ထိအင်အားစုများလဲဆိုတော့ဒါ Marxist တွေကစလို့ဒီ anarchist တွေအထိပါတယ်ဆို Marxist တွေတဲမှာဆိုရင်ကျွန်တော်တို့ Workerist လို့ခေါ်တယ် Workerist ဆိုတာဒါautonomous ပေါ့နော်ဆိုတော့ဆိုလိုတာကအလုသမားတွေအာဏာသိမ်းတယ်အလုသမားတွေကပြန်ပြီးတော့တော်လိုင်းရေးစမယ်ဆိုအလုသမားတွေကိုယ်တိုင်ကဒီအစိုးရကိုအုပ်ဆိုးနိုင်ရမယ်နောက်ဆုံးဟိုဇပွဲတို့တယောက်ကဝင်ကြီးဖြစ်သွားနိုင်တယ်အဲ့လိုမျိုးပေါ့နော်မနေ့ဖြစ်တဲ့ဘက်ခါမှာဟိုနိုင်ငံတော်တမန်ရဖြစ်သွားနိုင်တယ်ဇပွဲတို့တယောက်ကဒါမှမဟုတ်လို့ရှိရင်ကားပြင်းတဲ့လူပေါ့ဒါမှမဟုတ်ရှင်လဲဆပူမှုပေါ့ဆိုအဲ့လိုမျိုးပေါ့နော်အဓိကကျွန်တော်တို့ဒီဝင်ကြီးတယောက်ဖြစ်ဖို့ဘယ်နိုင်ငံကဘယ်ဒီဂရီတွေရနိုင်ကြမလို့လုံသားတိုင်းကလုံသမားတိုင်းကနိုင်ငံတော်ကိုအုပ်ချုပ်နိုင်တယ်ဆိုတဲ့လူမျိုးကြီးပေါ့နော်စီ workerist တွေဒါဥပမာအနေနဲ့ပြောရင်ဒါ communist worker party of iran ပေါ့နော် communist လုံသမား iran party တို့ပြီးလို့ရှိရင်ကျွန်တော်ဟိုဗာလဲ communist worker party of germany တို့ပါလို့စသဖြင့်ပေါ့ဆိုသူတို့တွေရှိမယ်ပြီးလို့ရှိရင် anarchist တွေမှာ sorry marxism နဲ့မှာဆက်ပြောမှာနော် marxism နဲ့မှာဆိုလို့ရှိရင်ခုနကဒီ workerist တွေရှိမယ်ပြီးရင် left communism ဆိုတာရှိတယ် left communism ဆိုတာကဗာလဲဆိုတော့ဒီ council communist ward ကိုပြောတာ council communist ward ပေါ့နော်ဆိုလိုတာကသူကဒီဟိုအာနာဒီအလုံသမားတွေတော်လိုင်းကြီးပြီးသွားလို့ရှိရင်တော့ကောင်စီဖွဲ့တယ်အလုသမားကောင်စီဆိုပြီးဖွဲ့တယ်ပြီးရင်အဲ့အလုသမားကောင်စီတွေကတကယ်အလုသမားစစ်စစ်တွေပဲအာဏာယူမယ်အခုနကဟိုအပေါ်ကနှစ်ဖွဲ့ပေါ့နော်ဒီမောင်မော်စီတုံးဝါဒီတွေစတာလင်ဝါဒီတွေနဲ့ဟိုစတော့ထရော့စကီဝါဒီတွေပြောသလိုမျိုးဟိုငါတို့ကဟိုဘယ်လိုပြောမလဲ professional တော်လိုင်းလောက်စားတဲ့ကောင်တွေဆိုတဲ့ကောင်တွေကိုမခေါ်ဘူးသူတို့ဒီအလုသမားတွေကိုယ်တိုင်ပြန်အုပ်ချုပ်မယ်ပေါ့ဆိုတော့ဘာလို့ဆိုအလုသမားကိုယ်တိုင်ကဒီအုပ်ချုပ်မှုဒီစနစ်ဒီတနရှင်ဝါဒရဲ့ထိတ်ချုပ်မှုကိုသူတို့ခံခဲ့ရတယ်တရားရဲ့နာကျင်မှုသူတို့က
ဒီကတော့ scientific ဆိုတဲ့ဟာခိုင်နိုင်ငံရှိတယ်။မာစစ်ဟျူမနစ်ဆိုတဲ့ဟာခိုင်နိုင်ငံရှိတယ်။ Pilosin da Marxist humanist soe ha kai na kai chi. Marxist humanist soe da ka da Marx luda wadi bo alu pyaw ma bo no. Marx wada luda wadi bo. So tru jar da di Trotskyism ga ni kwet thwat la ya kai na kai me. The CLR James soe de di theorist ta yauk. Ne tacha do di ho lu tu ga ni kwet thwat la de. Trotskyism ga ni ma sin soe da di workerist movement ko mya yi thauk ban pi ga de. Da mae tru ko tru do tru wa workerist lo ma taw naw wu. Tru ko tru Marxist humanist lo taw naw me. ဒီနေ့ခေတ်မှာဆိုရင်ဒါ Marxist Humanist International ဆိုတာမျိုးလည်းရှိတယ်ဆိုတော့အဲ့ဒါကိုလည်းတခြားလောက်လေ့လာကြည့်လို့ရတယ်ပြီးလို့ရှိရင်ဒါ Syndicalist ဆိုတာကကျတော့ဒါအလုံသမားတမကဝါတာပေါ့နော်ဆိုတော့ဟိုတော်လိုင်းကြီးပြီးတာတွေပါတယ်သူတို့အဲ့လောက်ကြီးစိတ်မဝင်စားဘူးသူတို့အလုံသမားတွေရဲ့ တိကသွားတဲ့တမကဝါဒါပေါ့နော်အလုံသမားတမကဝါဒါဆိုတာမျိုးသူ အဲ့လိုခိုင်းနေရဆလို့ဟိုပလက်ဖောမစ်အနာကစ်ဇင်ဆိုတာမျိုးတွေအထိပေါ့နော်ဆိုအဲ့လိုမျိုးခိုင်းနေရှိမယ်ဆိုဒီတော်လိုင်းရဲ့လူတွေကမသိကြဘူးမြန်မာမှာဆိုပို့ဆိုးတယ်မသိကြဘူးကျွန်တော်ဥပမာမြန်မာလက်ဝဲသမိုင်းမှာကြီးလို့ရှိရင်ဒါမော်စီတုံးသမားဖြစ်ရင်ဖြစ်မဖြစ်လို့ရှိရင်ဟိုဆိုရှယ်ဒီမိုကရေစီသမားဖြစ်မှာဟိုဘာလဲဟိုအားလို့လို့မျိုးပေါ့အာလို့ပြောရပါမလဲထားပါတော့ဟိုဟ
သေးတယ်သူ့ရဲ့အကောင်းဆုံး example တွေကဘာလဲဆိုရင် Italy မှာ1969လောက်မှာဖြစ်ခဲ့တဲ့ Italy uprising hot autumn uprising ဆိုတာရှိပြီးလို့ရှိရင်ကျွန်တော်တို့ဒီ Subpastimo ဆိုတာလေဒါဟိုပေါ့ဘယ်လိုပြောမလဲ Mexican uprising တခုပဲသူ native uprising ပေါ့နော်ပြောမှာဆိုလို့ရှိရင်ဆိုဒီဟာလည်းပဲဒီ Libertarian Marxism အောက်ကနေပဲဒီတဘောတရားတွေနဲ့ပဲသွားတာပဲဒီ Confederalism လို့ပါလို့ပေါ့နော်ပြီးလို့ရှိရင် Rojava ဆိုတာဒီနေ့အထိရှိနေသေးတယ်ကျွန်တော်တို့ဒီ Syria ဒေတာဝင်းချင်းဒီတူရကီဒေတာဝင်းချင်းเนาะရှေ့လေပိုင်းဒေတာပေါ့နော်ပြောမှာဆိုလို့ရှိရင်เนาะဒီမှာအဲ့မှာရှိတဲ့ cut လူမျိုးတွေပေါ့နော် cut လူမျိုးတွေကသူတို့ကိုဒီသူတို့ကဒီနိုင်ငံလေးနိုင်ငံလောက်မှာပတ်ပါနေတာပေါ့နော်အဲ့တော့သူတို့ဘာနဲ့သူတို့အဲ့တော့သူတို့ဖိနှိပ်ချုပ်ချယ်ကြတယ်ချုပ်ချယ်ကြတော့သူတို့ကနဲ့သူတို့ဒီကိုပိုင်အုပ်ချုပ်ခွင့်ရ autonomy ဖြစ်တဲ့နိုင်ငံလေးတခုသူတို့ဖန်တီးမယ်ဆိုပြီးတော့စ조사ကြတယ်အဲ့ဒီမှာဒီ Rojava ဆိုတဲ့အရာလေးဖြစ်တည်လာတာပေါ့ဆို Rojava ဆိုတဲ့ဒေတာလေးကသူကလွတ်လပ်တဲ့ဒေတာလေးပဲသူ့မှာအစိုးရလည်းမရှိဘူးအုပ်ချုပ်သူလည်းမရှိဘူးဒီနေ့အထိရှိနေသေးတယ်အစင်လည်းတော်တော်ပြည်တယ်တချို့အဖြစ်ဖြစ်ကောင်းနေဆိုလို့ရှိရင်အဲ့ဒီဒေတာတီသွားပြီးစစ်တိုက်ပေးတယ် ISIS ကိုတိုက်ပေးတယ်ဆိုဒါကဒီနေ့အထိရှိနေသေးတယ်ဟိုဖြစ်နိုင်လို့ရှိရင်သွားဖတ်ကြည့်ရဖို့ကျွန်တော်အားပေးတယ်ပေါ့နော်ဆိုတော့ဒီ Rojava လို့ဒေတာမျိုးဒီနေရာမျိုးရဲ့တော်လန်ရေးကိုကျွန်တော်လေ့လာတဲ့အခါကျွန်တော်တို့ရဲ့ဒီမုတ်လုံးစက်ကူကဟိုတော်လိုင်းတမိုင်းနေတော်လိုင်းဟိုချင်းနေရတယ်ကျွန်တော်လွတ်လာမယ်ဗျာဒီလားအချိန်တိုင်းဟိုသဝဲအာဏာသိမ်းနေပြောရတပါတီအာဏာရှင်ကြီးရောက်လာလိုက်ပြီးလို့ရှိရင်ဒီမိုကရေစီပြန်တောင်းတလိုက်ဒီမိုကရေစီခေတ်ရောက်လို့ရှိရင်တခြားလက်ဝဲတွေဒီလင်းနေဝါဒီဒီမော်စီတုံးဝါဒီတွေကခက်တီတီနဲ့ဟိုတော်ဘယ်လိုပြောရမလဲတိုက်ခန့်လုပ်ပြီးတော့ပြန်အာဏာသိမ်းမှုစ조사လိုက်နေအဲ့ဒီဘုံလုံးစက်ကူကတော်လိုင်းကြီးရန်ကျွန်တော်လွတ်သွားမယ်လောကတော်လိုင်းနဲ့လူတွေပဲရှိတယ်အုပ်ချုပ်သူလူသားစားမရှိဘူးခေါင်းဆောင်မရှိအကုန်လုံးကဒန်းတူဆက်ဆံရဘလောက်ဟိုဘယ်လိုပြောမလဲဒါကိုလူတွေတော်များအတည်မှာယူတိုပီးယန်ဆန်နေအဓိပ္ပာယ်မရှိဘူးဒါမင်းတို့စိတ်ကူးကျင်နေရလို့ပြောရိုဂျာဖာကိုသူကကြည်ပါတချို့ဖြူတွေဆိုလို့ရှိရင်သူတို့နိုင်ငံတွေမှာရှိတဲ့နိုင်ငံသားဖြစ်ခွင့်ရောသူတို့စွန့်လွတ်ပြီးတော့ကိုအဲ့နိုင်ငံမှာသွားအဲ့နေရာမှာသွားနေကြဆိုတာကျွန်တော်တို့မြန်မာနိုင်ငံလူမျိုးတည်ရမလားဒီနေ့လောက်နှက်ပြန်စားရတဲ့ဒေတာမျိုးတွေမဟုတ်ဘူးဗျာတချို့နိုင်ငံတွေဆိုလို့ရှိရင်အလုံးမလုံးလဲအစိုးရပတ်စံပေးတဲ့နိုင်ငံတွေရှိတယ်အဲ့လိုနိုင်ငံတွေကလူတွေတော်မှာသူတို့ရဲ့နိုင်ငံသားဖြစ်ဒီခွင့်ကိုစွန့်လွတ်ပြီးတော့ရိုဂျာဖာလူဒေတာမှာသွားနေတယ်ဆိုတာမျိုးကဒါတုံတန်ရောဟိုကောင်းမွန်တဲ့အချက်တွေရှိလို့တော့မဟုတ်ဒီဟာနဲ့ပတ်သက်ပြီးကျွန်တော်ဟိုဒါလည်းတခုလည်းကျွန်တော်တေချာလုပ်ဖို့တော့ရှိရတယ်ဒါပေမဲ့ကျွန်တော်မှအချက်လက်မလုံလောက်သေးလို့လုံလောက်သေးဘူးလို့ကျွန်တော်ခံစားမိလို့ပေါ့နော်ကျွန်တော်မလုပ်ဖြစ်သေးတာပါ Social Reformism
social democracy ဝါဒเนาะဒါတော့ဟိုကဘာမှာဒီနေ့ခေတ်လူတော်များ socialism ဆိုတဲ့သဘောကိုပြန်ပြီးတော့ချင်းကပ်လာကြတာသူတို့ရဲ့ဂျေဇုကြောင့်လို့လည်းပြောရင်မမှားပါဘူးဂျေဇုတင်တင်တဲ့ဟိုဂိုင်းတစ်ခုပါပဲဒါပေမဲ့လဝဲတိုင်းဝိုင်းထဲမှာသူတို့ကိုအမြဲတမ်းမဲဖြတ်ကြတယ်ကျွန်တော်ကြိုက်လားကျွန်တော်မကြိုက်ဘူးသူတို့ကာပြောနေရမှာမဟုတ်ဘူးเนาะဒါပေမဲ့ကျွန်တော်ကြိုက်လားကျွန်တော်မကြိုက်ဘူးဒါပေမဲ့ဒါအမှန်တရားပဲပြဿနာကဒီမြန်မာနိုင်ငံမှာဆိုအထူးသဖြင့်ဒီ social democracy ကိုမုံတဲ့လူတွေကိုယ်တိုင်ကတော့ social democracy ဝါဒီတွေဖြစ်နေတာပဲသူတို့ကသူတို့တော့ဒါလက်ဝဲဆုံးလို့ထင်ကြတယ်တကယ်တမ်းသူတို့ကဘဟုလက်ဝဲတတာပဲရှိကြတယ်ပေါ့ဆိုဥပမာဆိုလို့ရှိရင်ကျွန်တော်မြန်မာမှာဆိုရင်ဒီမြန်မာလက်ဝဲသမိုင်းလက်ဝဲအတိုင်းဝိုင်းမှာကျွန်တော် Edward Bernstein ဆိုတဲ့နာမည်ကိုကျွန်တော်ရေးရွတ်လို့ရှိရင်ကျွန်တော်တော်တော်လူမုံများပါဗျာသူပြင်ဒီ Libertarian Marxism page ကိုစထောင်တော့မှဒီနာမည်ကိုမြင်ပြီးကျွန်တော်တို့ Reformist လို့ထင်တဲ့လူတွေတော်တော်များများရှိခဲ့ဆိုအဲ့လိုလူတွေကလည်းပဲကျွန်တော်အသေးစိတ်သူတို့ရဲ့ဟို behavior ကိုကျွန်တော်လိုက်လေ့လာကြည့်တဲ့အခါအချိန်တန်လို့ဒီ Bernie Sanders ကိစ္စအရို့ဒီ Alexandria Ocasio Cortex ကိစ္စ AOC ကိစ္စအရို့စသဖြင့်ဒီ Green Party နဲ့ပတ်သက်တဲ့ကိစ္စလို့ပတ်သက်ရင်သူတို့အရင်ကြီးကိုဟို inspire ဖြစ်နေတာအရင်ကြီးကိုအားကောင်းဟိုအားတက်သရောကိုအားကျနေကြတာပေါ့နော်သူတို့ theory သူတို့သွားကျင်တဲ့ revolutionary tactics ကိုပြန်ကျင်းနေဒီသဘောပဲဗျာဆိုသူတို့ကသူတို့တော့ far left လို့ထင်နေတယ်တကယ်တမ်းတော့သူတို့ကိုယ်တိုင်က social democracy ပဲဆို DSA ကိုအားပေးတယ် Democratic Socialist ဆိုအမေရိကပေါ့နော်ဒီအဖွဲ့ကိုအားပေးတယ် AOC ကိုသဘောကျတယ် Bernie Sanders ကိုသဘောကျတယ်စင်ပြေရပေါ့နော်အဲ့လိုမျိုးပေါ့ဆိုအဲ့တော့ဒီ DSA ဆိုတဲ့ကိစ္စကိုဆက်ဆွေးနွေးရင် Democratic Socialist of America ကသူ့ရဲ့ founder ကိုယ်တိုင်ကလည်း Edward Bernstein ရဲ့ theory ကိုလက်ခံပါတယ်လို့ပြောပြီးတော့သူတို့ဒီပါတီစခဲ့တယ်ဒီနေ့ခေတ်ဒီနေ့အခါမှာလေဒီ DSA တခုလုံးရဲ့ဟို DSA ရဲ့အတွင်းကြကြအထိရောက်ဖူးတဲ့အခါလေ့လာကြည့်တဲ့အခါမှာသူတို့က social democracy ကိုပဲလိုက်နာသေးတယ်ဆိုတော့ကျွန်တော်သိရတယ်။ဒါပေမဲ့ဒီထဲမှာတချို့သောလူတွေကဒီခုနကကျွန်တော်ပြောတဲ့ classical marxism တန်ဖိုးတွေဖြစ်တဲ့ classical classical marxism ရဲ့ theoretician တွေဖြစ်တဲ့ Julius Martov Julius Martov ပေါ့နော်သူရဲ့လို့ထွက်ကြတယ်။ဆို Julius Martov တို့ Rosa Luxemburg တို့ကိုကိုးကားတယ်ဆိုတဲ့လူတွေလည်းရှိတယ်။အဲ့ဒါတော့တော်တော်လေး irony ဖြစ်ပြီးကြီးရင်စရာကောင်းတယ်ပေါ့။ဒါပေမဲ့လည်းပဲဟို theory အရပြောရင်တော့ social democracy reform social democracy ကိုယ်တိုင်ကဒါ Edward Bernstein ဘက်ကနေလာတယ်။သူတို့ကဟိုတော်လန်ရေးဆိုတာထက်ပြုပြင်ပြောင်းလဲရင်းနဲ့ပဲဟိုဖြစ်နေတဲ့ဖိနှိပ်မှုတွေကိုဖြေရှင်းမယ်ဆိုတဲ့အဖွဲ့ပေါ့။anarchism so anarchism မှာခိုင်းပြီးအများကြီးကွဲတယ်ဗျ anarchism ကတော့ပူဆိုးတယ်ဘာလို့ဆိုတော့သူ့မှာကဟိုခုန marxism လိုမျိုးဟိုတဆူပြီးတော့ marx ကိုသာကိုးကွယ်ပါဤဆိုတော့ဂျင်းမရှိဂျင်းမရှိတော့သူကဟိုတော်တော်လေးကို decolonize ဖြစ်တယ်ပေါ့နော်ဟိုမှာ marxism မှာဆိုလို့ရှိရင်ဒါဟို karl marx ကိုယ်တိုင်ကဒါဟိုပါပဲအနောက်တိုင်းသားဟိုအဖြူလို့ပဲပြောလို့ရတယ်ဟိုကပြောရင်နော်ဆိုသူဆိုရင်ဒါဒီမြန်မာနိုင်ငံတို့ဒီအိန္ဒိယတို့ရဲ့ colony legacy ပေါ့နော်ကျွန်တော်တို့ colony ဖြစ်ခဲ့တဲ့သဘောတွေကိုသူကဘယ်လိုလဲဆိုတော့ဒီအိန္ဒိယတို့မြန်မာတို့မှာရှိတဲ့ကောင်တွေကိုဒီအဖြူတွေကဒီတန်ဘိုးတွေဒီဆန်တန်ဘိုးတွေကို introduce လုပ်ပြီးလို့ပြီးတာပေါ့နော်ဒီကောင်တွေကဒါ Barbarian စီဆိုတဲ့သဘောမျိုးရေးခဲ့ပြီးတဲ့စာတွေတော်တော်များများရှိတယ်ဗျာဆိုလိုတာကဟိုပါပေါ့ White Savior Complex ပေါ့ဒီမှာအဖြူတွေကဲတင်မှငါတို့အချိန်ကြီးရလွတ်လပ်မယ်ဆိုတဲ့ဟာမျိုးအဲ့လိုဟာမျိုးကိုတွန်းပို့တဲ့အရေးသားတွေက Karl Marx မှာတော်တော်များများရှိတယ်ဆိုအဲ့လိုဟာနောက်ကနေလိုက်တဲ့အခါမှာလဲဒီ Marxism ကိုရှိလိုက်လို့ရှိရင်ကျွန်တော်တို့က native ဖြစ်တဲ့အမှအထားပါတော့အိန္ဒိယဆိုအိန္ဒိယ native ဖြစ်တဲ့ marx ဝါဒီဆိုတာတော်တော်ရှားတယ်ဗျရှိတော့ရှိခဲ့ဘူးလေတော်တော်ရှားတယ်မအိန္ဒိယမှာဆိုရင်ဒါကျွန်တော်တို့ဟိုဟာရှိမယ် priya rama sami တို့အဲစသဖြင့်ရှိကြတယ်ပေါ့လေဟိုဒါပေမဲ့ဟိုလုံးဝ 100% native ဖြစ်တဲ့အယူဆဆိုတာတော်တော်လေးကိုရှားတယ်တော်တော်များလီနင်ဝါဒီဖြစ်ရင်ဖြစ်မဖြစ်ရင် trotsky ဝါဒီဖြစ်မဟုတ်ရင် mao zedong ဝါဒီဖြစ်တယ်လောက်ပဲ libertarian မှာဆင်းဆင်းဆိုတော့တော်တော်လေးကိုရှားတယ်ဒါကလည်းဟိုဟာဒီမှာပဲများတယ်ဗျဟိုအီတလီတို့ဘာလို့အဲ့လိုဖြစ်ပြီးပဲများတယ်စပိန်တို့ဘာလို့ပေါ့ဒါနောက်ပိုင်းမှသာဒီအရှေ့လေပိုင်းတို့ဘာလို့ဒီရိုဂျာဗာတို့ပြီးလို့ရှိရင်ဒီမက္ဆီကိုတို့ဘာလို့ကိုရောက်လာတာဆိုအဲ့မှာကျတော့ဒီ libertarian မှာစစ်စင်ကိုတို့က native အနေနဲ့ပြောင်းမလိုက်တယ်ဆိုအဲ့ဒါတွေကဒီခုနကကျွန်တော်ပြောခဲ့တဲ့တောင်းလိုင်းကြီးတွေကိုအသေးစိတ်လေ့လာရင်တွေ့ရလိမ့်မယ်ဆို libertarian မှာစစ်စင်ကကျွန်တော်ပုံမှန်ဟိုလိုမျိုးကြီးတရသေးဝါဒကြီးမဟုတ်သူတန်ဘိုးတွေပေါ့နော် super structure မှာသူကလိုလိုပြင်လို့ရတယ်ကျွန်တော် base ကိုမပြင်ဘူးဆိုတာကဟိုဘယ်လိုပြောမလဲဘောဂဗေဒရှူတောင်းအနေနဲ့ကျွန်တော်မပြင်ဘူးဘောဂဗေဒရှူတောင်းမှာကျွန်တော်တို့ socialist တန်ဖိုးတွေကိုစံနေကျွန်တော်ကလုံးဝအထီးမခံဘူးဒါပေမဲ့ super structure လို့ခေါ်တဲ့ culture တွေဒီမှာစသဖြင့်တော့ကိစ္စတွေမှာကျွန်တော်ကပြုပြင်ပြောင်းလဲခွင့်ရှိဥပမာဟို marxism ဒီ scientific socialism ကဟိုသဘောတရားအဖြစ်ဘာသာမဲ့ပဲရုပ်ဝါဒတွေဆိုတာဘာသာမဲ့ဒါပေမဲ့
ไอ้กิสสะတွေကိုတို့ကလို့တို့ပြေးပြင်တယ်ဥပမာဒီဒေတာမှာရှိတဲ့လူတွေကဒါရုပ်ဝါဒနဲ့လုံးဝကီးမကိုက်နိုင်ဘူးဆိုလို့ရှိရင်တို့ကလို့တို့လိုပဲပြင်ပြင်ပြလိုက်တာပဲဆိုဒါတွေပြင်လိုက်လို့ကတော့ဆိုရှယ်လစ်တန်ဖိုးကြီးထိသွားတာဆိုတော့မထိသွားဘူးလေဘာလို့ဆိုတော့ဟိုကျွန်တော်တို့တကယ် base တန်ဖိုးမှာကတကယ်မူရင်းအဓိကအနှစ်သာရမှာကလို့သားတို့ကဟို strike မလုပ်ခံရရင်ဘယ်လိုပြောမလဲမြတ်ထုတ်မခံရဘူးလို့ရအောင်အဲ့ဒါကိုပဲဒီကတို့ကအဓိကအားပေးကြတယ်လीဆိုတော့ဒီအနာကီဇင်ကိုပြောရင်ခုနလီဘာတေရီယန်မာဆိုစင်နဲ့တော်တော်လေးသွားနွယ်တယ်ဒါပေမဲ့ဟိုအနာကီဇင်မူဗ်မန့်အများကြီးကွဲထွားရတယ်မှာအဓိကအသုံးခုရှိတယ်ပေါ့နော်ယူဂျူအယ်လစ်ဇင်အနာကီဇင်အနာကိုကွန်မြူနစ်ဆိုတော့ဒီနေ့ကမှာဆိုရင်ဒါအနာကီဇင်က၄မျိုးအဓိကကွဲတယ်ပေါ့နော်ဆင်သစ်စ်အနာကီဇင်အနာကိုစင်ဒီကယ်လစ်ဇင်ပလက်ဖောမစ်ဇင်ပို့စ်လက်အနာကီဇင်ဆိုပြီး၄မျိုးအ
Socialist Anarchism ဆိုတာဘာလဲဆိုတော့ဆိုပုံထဲမှာအခုပြထားသလိုမျိုးပဲသူကလူတိုင်းနဲ့တည့်တယ်အဲ့တော့အာနာရှင်လည်းဝဲယူလည်းသူကအားပေးတာပဲဆိုရှယ်ဒီမိုကရက်စီကိုလည်းအားပေးတာပဲသူကတော်တော်လေးဒီဂရီနဲ့သမိုင်းလေးလာမှုမှာအားနေတဲ့အဖွဲ့ကြီးပေါ့ဆိုလိုတာကဟိုနည်းနည်းစာအုပ်နည်းနည်းပါဖတ်မယ်သူတို့သဘောကျတဲ့အယူဆလေးတွေသူတို့ယူမယ်မဟုတ်ထားပါတော့မော်စီတုံးယူဆဖတ်မယ်သူသဘောမကျတဲ့အပိုင်းလေးတွေကိုဖယ်မယ်သဘောကျတဲ့မော်စီတုံးယူဆလေးတွေလက်ခံထားမယ်ပေါ့နော်ပြီးလို့ရှိရင်တကယ်မော်စီတုံးဝါဒီကိုသွားပေါင်းမယ်ပြီးသွားအားပေးမယ်ဟိုလူတွေလည်းအာနာရလာရောအဲ့ဒီကလှုပ်တဲ့လှုပ်ဆောင်ချက်တွေကိုမချိုက်လို့တကယ်လဲတော်လန်အောင်သူတို့ကအရှိဆုံးကတည်တာပဲအဲ့ဒါကိုပဲဒီကပြောချင်တာပေါ့အဲ့ဒါတော့ဒီအော်တိုဘတ်တော်လိုင်းရေးမှဆိုတည်တာတယ်ကျွန်တော်တို့ဟိုဟာပေါ့ Kronstadt Rebellion ဆိုသူတို့ဆိုရင်ဒါ Anarchist စီသူတို့နောက်ဆုံးဒီ Leon Trotsky တို့ Lenin တို့ကအစသူတို့ Bolshevism မှာမှလုံးဝအနီးဆုံးကောင်နေအတော်ဆုံးအထက်ဆုံးသူတို့တန်ဖိုးအထားရဆုံးမှလို့ပြောတဲ့ Anarchist လက်ဝဲသမားတွေ Lenin နဲ့ Trotsky နဲ့အာဏာရရောလူသားတို့ကိုပြန်ဖိနှိပ်တာကိုလည်းသူတို့မြင်အောင်သူတို့မနေနိုင်တဲ့အခါသူတို့ကပြန်ပြီးတော့ဘော်ရှီဗစ်အစိုးရဘော်ရှီဗစ်အာဏာရှင်အစိုးရတို့ပြန်တော်လန့်နေအမှားတကောင်တွေကိုလီနင်နဲ့ထရော့စကီးရဲ့တက်ညီတော်ကအပြုတ်ဖြုတ်တာဘယ်လောက်ထိဆိုလဲဆိုရင်တို့ဒီအသေးကြီးတော်တော်များတယ်အာလူဦးရေတော်တော်များလဲပြည်နေနေနိုင်ငံကနေတို့အတီဒေတာကနေလုံးဝထွက်ပြေးရနေတာရောက်အဲ့လိုထွက်ပြေးတာဟိုမှာအဲ့ပြေးတဲ့နိုင်ငံတွေထိလိုက်ပြီးတော့အိတ်ဆိုင်လောက်တဲ့နိုင်ငံတွေထိလိုက်ပြီးတော့မင်းတို့ပြန်လာလို့ရတယ်မင်းတို့ငါတို့ဘာမှမလုပ်ဘူးဆိုပြန်ခေါ်တာပြန်ရောက်တော့မှအကုန်လုံးထောင်ချပြီးပြတ်တာအဲ့လောက်ထိလောက်ခဲ့တဲ့လူမျိုးတွေပေါ့နော်အဲ့လိုကောင်တွေများတယ်လို့ပြောရမှာပေါ့နော် Synthesis Anarchism ဆိုတာကဒါပူပေါင်းဆောင်ရတာတော့ကောင်းပါတယ်ဒါပေမဲ့အချိန်တန်တည်မဲ့ကောင်တွေပေါ့နော်ပြောမှဆိုတော့အချိန်တန်ဒီလက်ဝဲအာနာရှင်တွေတက်လို့အရင်ဆုံးကြွားမှာကောင်တွေပေါ့နော်တတပေါ့ So Anarcho-Syndicalism ကတော့ကျွန်တော်ဒီဘက်ခင်မှာဆိုရင်ဒါဒီ Libertarian Marxism နေနဲ့တော်တော်လေးနှိစက်တဲ့အဖွဲ့ပဲတို့ကအခုမှာကျွန်တော်တို့ဟာပြောလို့ရှိရင်ဒါ Industrial Workers of the War ဒီ IWW ပေါ့ဆိုသူတို့ဆိုရင်ဒါ Anarcho-Syndicalism ပဲဆိုသူ့ကိုဖွဲ့စည်းသူ့ကိုစတင်ဖွဲ့စည်းခဲ့တဲ့မှာ Daniel D. Leon ဆိုတာရှိတယ်ဆို Daniel D. Leon ဆိုလို့ရှိရင်ဒါ Classical Marxist တူပဲသူဆိုလို့ရှိရင်လည်း Impossibilist ပဲဆိုအလားတူ Noam Chomsky ဒီနေ့ခင်မှာတရှိထရှင်တရှိထင်ရှားရှိသေးတယ် Noam Chomsky ဆိုသူတို့ဆိုလည်းသူတို့ကိုသူတို့ Libertarian Socialist Libertarian Marxist Anarcho-Syndicalist လို့သူတို့ကိုသုံးလုံးရတယ်ဆိုဒီအင်အားစုပေါ့သူတို့ကအဓိကတမကဝါကြီးဟိုနိုင်ငံရေးအဖြစ်အရင် active မဖြစ်ဘူးဆိုလိုတာကအာနာသိမ့်ဖို့အာနာထိမ့်ဖို့အာနာလူယူဖို့အာနာရဖို့သူတို့သိစိတ်မဝစားဘူးသူတို့အဓိကပြောသွားကြင်တာကတမကဝါရပေါ့နော်တမကနဲ့သူတို့လိုချင်တဲ့တန်ဖိုးတွေသူတို့ဖိနှိပ်ခံစားနေရတဲ့အခုလက်ရှိခံစားနေရတဲ့ဟာတွေကိုသူတို့တိုက်ယူမယ်အဲ့လောက်ပဲအဓိက So Platformism ကတော့ Libertarian Marxism နဲ့တော်တော်လေးကိုနှိစက်တယ်တော်တော်လေးကိုနှိစက်တယ်ဆိုတော့ theory အရတော်တော်လေးနှိစက်တယ်တမဲအဖွဲ့အစည်းရတော့တို့ကတီးကြနေကြတယ်ဘာလို့လဲဆိုတော့ platformism ရဲ့သဘောတရားကြ platformism မှာကတော့ anarchist တွေပဲတတူရပဲသူတို့စုတယ်ဥပမာကျွန်တော်မှာတန်ဖိုးတစ်ခုရှိရပေါ့ဥပမာထားပါတော့အာဏာရှင်ဆန့်ကျင်ဒီအာဏာရှင်ကိုဆန့်ကျင်တယ်ဆိုတဲ့သဘောတရားရှိတဲ့ anarchist တွေကိုပဲဆိုထားပါတော့အဲ့ဒါသိမသိတာနော် anarchist ဆိုင်ကအာဏာရှင်ကိုဆန့်ကျင်ကြတာပဲဆိုတော့အာထားပါတော့ anarchist တော်တော်များများတကယ်ဟို anarchist သဘောတရား theory နဲ့တမိုင်းပိုင်နဲ့တော်တော်များဆိုလို့ရှိရင်ဒါ Lenin Trotskyတို့ရဲ့ဒီအာနာရှင်စနစ်ကိုသူတို့မကြိုက်ဘူးလက်မခံဘူးအော်တိုဘတ်တော်လိုင်းကြီးအလိုမှာဒီအာနာသိမ်းပွဲဒီအော်တိုဘတ်အာနာသိမ်းပွဲကြီးကိုသူတို့ကဆိုရှယ်လစ်စံနေတယ်သူတို့လက်မခံဘူးပေါ့နော်ဒီမာဆစ်စီမှာလည်းဒါအော်တိုဘတ်တော်လိုင်းကြီးကြောင့်ဒါဆိုရှယ်လစ်တော်လိုင်းကြီးဆက်ဖြစ်ပါတယ်ပေါ့အဲ့ဒါမဲ့ဒီ anarchist တွေတော်တော်များဒီ platformist anarchist တော်တော်များကျတော့သူတို့ကိုးကားတာကသူတို့အဓိကကိုးကားတဲ့ဟာကဒါဟိုပါပေါ့ Paris Commune တို့ Kronstadt တို့ပြီးလို့ရှိရင်ကျွန်တော်ဒီ Nestor Makhnov ရဲ့ဟိုဟာတို့ black army တို့ဒါမျိုးတွေတော့ပူကိုးကားတယ်ဆိုတော့
so dilo tambo shi de lu de paw na so lo da ga ngar lo phwe le join me okay so linin no ana thing ga de october atan to lan yi ana thing bwe yi ya da socialist san de khu ma shi yu da de yu ana thon thing de kaun ni so ni ga ana shin thon ma de be di haw mi lakkhan nai ma ngar lo dau la lam khan nai ngar lo dau ma la ne so ya so ai lo myo long wa hu theoretically hu bulo pyaw ma le khai ma mu shi de apwe de paw na so ai lo apwe ya platformism ma ko like ja so thru ye adiga san tha de ဟိုကတော့ Nestor Makhnov ကိုအဓိကစံထားတယ်ဆိုတော့ Nestor Makhnov ဆိုတာက Anarchist theory တော်တော်များများမှာဖြစ်ဟိုပါဗော sorry ပြမမှုရှိတဲ့လူတူဦးပဲဆိုတော့အဓိကသူ့ရဲ့ဟို Black Army က Red Army ရော White Army ရောကိုပြန်တိုက်ရတဲ့တိုင်မှာတော်တော်လေးပါတယ်သူကတီးတတ်နေနေပဲဗောနော်ကျွန်တော်တို့ဒီဘက်ခေတ်မှာပြောရင်သူရှမ်းပြည်နယ်လိုပါလို့လူမျိုးသူပြည်နယ်တစ်ခုသွားပြီးရှိပြီးတာဗျ Ukraine ဘက်မှာဆိုတော့သူကလည်းသူခွဲနေရှင်တယ်သူ Anarchist စံနဲ့ Communalism နဲ့သူခွဲနေရှင်တယ် Paris Commune ကိုဥပမာယူပြီးတော့ဒါပေမဲ့အဲ့ဒါကို Red Army ဒီလင်းနေတို့ကနေဝင်းတို့ဟွာတို့ဒီရှမ်းပြည်နယ်ကိုတတ်သိမ်းတယ်လို့မျိုးပဲမရဘူးမင်းငါတို့လည်းပေါင်းမှရမယ်ငါတို့ Socialist နိုင်ငံတော်ကြီးပါညာတာကဆိုဝင်သိမ်းတယ်ဆိုတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီလင်းနေတို့ရဲ့အာဏာရှင်စနစ်ကိုပြန်လည်တွန်းလှန်ရတဲ့အင်အားစုပေါ့နော် Anarchist အင်အားစုပေါ့ဆို Nestor Makhnov တို့ပါလို့ဆိုကဘာမှာဆိုလို့ရှင်ဒါဟွာပေါ့ SFC အဲ့လိုထွက်မလားမသိဘူးပြောတယ်ဥထားပါတော့ဘလိုပဲထွက်ထွက်ပါတော့အာအဲ့အင်အားစုဖွဲ့ရှိတယ်ဆိုအဲ့ဒီဟာတွေကတို့တော့အဓိကဆောက်အမေရိကန်နဲ့အာဖရိကန်ဘက်မှာအင်အားတော်တော်လေးကြီးတယ် post left anarchism သူကတော့လုံးဝအယောပဲဗျသူကနောက်ဆုံးဘယ်လောက်ထိဆိုပါလဲဆိုတော့ post left လို့ဆိုလိုတာကတော့လက်ဝဲကိုကြော်လွန်တာလက်ဝဲဖြစ်ချင်မှလည်းဖြစ်မယ်ငါ anarchist ပဲဒီမှာလက်ရလည်းငါဖြစ်နေမှာပဲဟာကတ်ဟိုဘယ်လိုပြောမလဲကက်ပီတလစ်ဆိုမဖြစ်ဘူးကနော်သူကက်ပီတလစ် anti capitalism ကသူကစံနေမှုဖြစ်နေပြီအောင်သူ self theory ပဲငါကိုယ်ပိုင် theory ငါရှိရဲ့မင်းတို့တော်လိုင်းရုပ်ငါအားပြချင်လို့အားပြတာငါလက်ဝဲသမားမလို့မဟုတ်ဘူးဆိုတဲ့သုံးစံမျိုးပဲသူကဘလို့ဝါရတွေအဓိကအဖြစ်ပေါင်းတာများလဲဆိုတော့သူကဒီ individualist tempo တွေပြီးလို့ရှိရင်ဒီဟိုပါပေါ့ agrarian ဆိုတာကကျွန်တော်ဒီဟိုပါပေါ့နော် layer site ပြုပြီးပုံစံမျိုးအဲ့တော့ပုံစံအရတော့ဘယ်လိုပြောဆိုတော့ဒီ Roger Vaz ဆိုရင်ဒါ post left anarchism ပဲ the libertarian marxist movement တခုပေါ့နော်သူကဘာဘယ်လိုမျိုးလဲဆိုတော့ဒီ anti capitalist ဖြစ်တယ်ဒါပေမဲ့မင်းတို့အရင်ပြောခဲ့တဲ့ဒီ theory တခုမှငါလက်မခံအောင်ငါတို့ data နဲ့ငါတို့ကြိုက်တဲ့ theory ငါတို့ဖန်တီးမယ်ဆိုတဲ့ပုံစံမျိုးပဲအဲ့တော့အားပေးရလူတွေကလည်းသူ့အကြောင်းပြချက်နဲ့သူအားပေးတာတချို့ feminist တွေကလည်းသူတို့ feminist တန်ဖိုးအရှိဆုံးရှေ့တန်းတင်လို့သူတို့ကအားပေးကြတယ်အရှိုးဆိုင်မှာ egoist တွေတောင်ပါတယ်ပေါ့နော် egoist ဆိုတာအတ္တဝါဒီတွေပေါ့ငါလုပ်ချင်တာကလုပ်မယ်ဆိုတော့ကောင်းမျိုးတွေအဲ့လိုကောင်းတွေကလည်းအဲ့ဒီမှာပါတာပဲဒီမှာ egoist တွေလည်းပါတယ်ဆိုတော့လာတူ syndicalist တွေကလည်းပါတာပဲဒီ communalism တွေ communist ကိုမှတော့အဓိကဒီ communal ပေါ့နော်ဒီဟွာပေါ့ဟုတ်တယ်မူရဲဘူးချင်းလို့လူမျိုးဆိုလား ecologics တွေပေါ့နော် democratic confederalism ဆိုတဲ့လူမျိုးတွေဒါအဓိက rojava တော်လိုင်းကြီးတစ်ခုလုံးဟိုအဓိကလွှမ်းမိုးခဲ့တာသူ့ရဲ့သူ support တွေတော်တော်များတယ်ဖြစ် nationalism ပေါ့နော်ဒါကြီးဆိုလို့ရှိရင်ဒါနန်ဝါဒီဘက်ကိုပြန်ရောက်လာပြီပေါ့ဆိုရုပ်ဝါဒီတိတာမဟုတ်တော့မယ်နန်ဝါဒီတွေပါပြန်ဆိုဝဲခေါ်လာတဲ့သဘောရှိတယ်ဆိုအဲ့ဒီဟာမျိုးတွေတော်တော်များဒါ post left anarchism ပဲဆိုတော့ဒီဘက်ခေတ်မှာဆိုရင်အတိတဆုံး theoretician ဆိုတာ Murray Bookchin ရှိမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်ကဒီအနောက်တိုင်းဘက်မှာကြော်ကြားဆိုတော့ David Graeber ရှိမယ်ဆိုသူဆိုရင်ဒါ Occupy Wall Street Movement ရဲ့ဒါ popular figure ပေါ့နော်ဒါပေမဲ့သူ့ကိုကြည့်လို့ရှိရင်ဒါသူပြောတဲ့တချို့တန်ဖိုးတွေကဒါ left wing တန်ဖိုးတွေတောင်မဟုတ်တဲ့ဟာရှိဆိုအန်တီဝေါ့ဖြစ်တယ်ဗျာသူတို့ဆိုလို့ရှိရင်မှာအလုတ်ကိုမလုတ်တာမျိုးဆိုပူသဘောကျတဲ့ပုံစံမျိုးပေါ့နော်အလုတ်ကံပူဖန်တီးပေးတယ်ဆိုတော့အလုတ်ကိုတော့မလုတ်ရပူကောင်းနေဆိုတဲ့ပုံစံမျိုးအဲ့တော့ तू ကဘာကိုအပြန်အားပေးလဲဆိုတော့ဒီ universal basic income လို့မျိုးဟာကို तू ကပြန်အားပေးတယ်အဲ universal basic income ဆိုတဲ့ကောင်ကဒါအဓိကတကယ်တမ်းပဲဒါ right wing libertarian တွေမှာအဓိကတုံးတဲ့တန်ဖိုးတွေပဲဒါပေမဲ့ဒီ David Graeber တို့ကဒါကိုပြန်ပြီးတော့ endorse ပြန်လုပ်တယ်ဒါပေမဲ့ तू ကလည်းပဲဒီ anarchist movement တွေမှာရှိရဲ့ leading figure တယောက်so ဒီနေ့မှာကျွန်တော်အဓိကပြောချင်တာ post left ဆိုတဲ့အနေထားကိုပြောရအောင်နော်သူကဟိုလက်ဝဲဖြစ်ရမယ်ဆိုပြီးတော့လက်ဝဲဆိုင်တွေကိုရန်ကြီးဟိုဖျားဟောချမ်းစာလိုမျိုးတံပိုးမထားနိုင်ဘူးဟိုလက်ရှိအခြေအနေသူတို့ရှိနေတဲ့နိုင်ငံနဲ့သူတို့ရှိနေတဲ့လူမှုအခြေအနေပုံမူတွေသူတို့ကလိုအပ်တာအကုန်လုံးလုပ်မယ်ဆိုတဲ့ပုံစံမျိုးပေါ့ပြီးရင်ဒါ Abdullah Ocalan ဆိုတာကကျွန်တော်ဒါ Rojava ရဲ့ theoretician တူပဲခုနကကျွန်တော်ပြောခဲ့တဲ့ Rojava တော်လန်ကြီးပေါ့နော်ဒီတော်လန်ကြီးတစ်ခုလုံးကိုဒီလိုမျိုးလမ်းမှန်ပေါ်ရောက်လာအောင်ဖန်တီးပေးခဲ့တဲ့လူကဒါ Abdullah Ocalan ပဲသူဆိုရင်လည်းဒါအစကတည်း Stalinist Maoism တုံးဝါဒီပဲအဲ့ဒီမှာတဖြည်းဖြည်းနဲ့ဒီ anarchist ဘက်ရောက်လာရင်းနဲ့ဒီလိုဘက်ကိုရောက်ချလာတာသူ့အကြောင်းဆိုလည်းတော်တော်စိတ်ဝင်စားဖို့ကောင်းတယ်ဖက်ကြည့်ချဖို့တင်အထူးသဖြင့်ဒီဟို Leninist တဦးကဒီ Leninwadi တဦးကဒီ anarchist ဘက်ကိုဘယ်လိုရွှေ့လာလဲဆိုတာကြီးကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်လူတော်တော်များထင်တာဒီမလားဟာမင်းတို့ဟို anarchist တွေက
ဟိုလိုပြောမယ်ဘာဖြစ်လို့ညာဖြစ်လို့ငါတို့လူနေသမားတွေလူကြိုက်များဆိုတော့မဟုတ်ဘူးဗျာတကယ်တမ်းတည်းမလားလူနေဝါရဆိုတာတကယ်တမ်းကဒါ liberation ပျောက်ပြီးတဲ့ကောင်လေးပဲပေါ့နော်ပြောရမှာဆိုရင်ဆိုအဲ့တော့ခုနဟာကိုကျွန်တော်ပြန်ချုပ်လို့ရှိရင် libertarian marxism မှာဘာတွေပါလဲဆို workerism ပါတယ် marxist humanism ပါတယ် post marxism post trotskyism ပေါ့နော်ဒီ marxism နဲ့ trotskyism ကိုအလွန်သွားတဲ့ဟာမျိုးတွေပါပြီး anarchist ဘက်မှာဆိုရင် post left anarchism ပါမယ် platformism ပါမယ် anarcho-syndicalism ပါမယ် socialist anarchism ပါမယ်အဲ့ဖို့အဲ့အင်အားစုတော်တော်များကိုရည်စားကိုစားပြုတဲ့ terms တစ်ခုကအဲ့ဒါ libertarian marxism ပဲဆို libertarian marxism လို့ပြောရင်ကျွန်တော်တို့ကလီနင်ဝါဒီတစ်ခုလည်းကိုပြောတာမဟုတ်ဘူးဟိုလီနင်ဝါဒကလီနင်ဝါဒီတစ်ခုလည်းကိုပြောသလိုပြောတာမဟုတ်ဘူးကျွန်တော်တို့က main theoretician ဆိုတာမရှိဘူးကြည့်ကျွန်တော်တို့ကဘယ်လိုပြောမလဲအဓိကစံတွေကိုကျွန်တော်ဟိုသစ္စာရှိတယ်ဟိုမှာ Karl Marx ပြောခဲ့တဲ့ဒီကသူ့ရဲ့ဒီကတနာရှင်ဝါရနဲ့ပတ်သက်ပြီးတော့သူဝေဖန်တဲ့အချက်တွေရှိအဲ့ထဲမှာတချို့အချက်တွေကကျွန်တော်တို့အရှိတရားကိုဖော်ဆောင်တာအဲ့လိုအရှိတရားကိုဖော်ဆောင်တဲ့တန်ဖိုးတွေကျွန်တော်ပြင်ကြရလုံးဝမလို့လုံးဝမပြင်အဲ့ဒါတွေမပြင်လို့လည်းမရဘူးဆိုတော့အချိန်လေးအရှိတရားကိုသူကဖော်ပြတဲ့ဟာကြီးဖြစ်လို့ဒါတွေကိုကျွန်တော်ပြင်နေကြရလည်းမလို့ဒါပေမဲ့ကျွန်တော်တို့ကဘယ်မှာသောပြင်နေဆိုလို့ရှိရင်ဆူပါစထရက်ချာပေါ့နော်ကာချာပေါ့ဥမာတရုတ်ပြည်မှာဖြစ်တဲ့ Socialist တော်လည်းရေးနေအမေရိကန်မှာဖြစ်တဲ့ Socialist တော်လည်းရေးတူမှာမဟုတ်ဘူးလေစသဖြင့်ဖြစ်ပေါ့သူတို့မှာရှိနေတဲ့လူမျိုးရေးကိစ္စတွေမတူဘူးဗျာရှိနေတဲ့စနစ်ကမတူဘူးအဲ့လိုမျိုးပေါ့ဆိုတော့အဲ့ကိစ္စတွေကိုကျွန်တော်ကပြုပြင်ပြောင်းလဲမှုလိုအပ်တယ်လို့လုပ်ကြတယ်စသဖြင့်ပေါ့ဒါရေးပူရဖြစ်ပြောတာပေါ့ဒီလောက်ဆိုရင်တော့ Socialist ဂိုင်းခွဲတွေအကြောင်းသိမယ်လို့ကျွန်တော်ယူဆတယ်ရေးပူရအကြံဖြင့်အဖြစ်ပေါ့ဆိုဟိုပုံကူရေးရာအမြင်ကိုကျွန်တော်ဟိုဆန်ဆန်မလုပ်ဘူးဆိုတာကတော့ကျွန်တော်တမင်မလုပ်တာပါတမင်အသက်ပဲဒီကျွန်တော်မြင်တဲ့အတိုင်းပဲကျွန်တော်ပြောတာI am biased ပါဟုတ်ကဲ့ I am biased ပဲကျွန်တော်ကအာနာရှင်မှန်တဲ့လူတိုင်းကိုကျွန်တော်မုန်းနေရှင်နေအဲ့ဒီအတွက်ကြောင့် I am biased ပဲကျွန်တော် libertarian ရှူတော့အနေနဲ့ကျွန်တော်ကြည့်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်အတွက်ကတော့ဒီ linear ဝါဒီ trotsky ဝါဒီတွေမော်စီတုံးဝါဒီရဲ့အာနာရှင်ဆန်မှုကတော်တော်ယုံမှုကောင်းနေတာပဲအဲ့ဒီအတွက်ကြောင့်ကျွန်တော်ကတော့သူတို့နဲ့ပတ်သက်ပြီးကျွန်တော်ပျော်ပြောင်းမှုနဲ့ဟိုထောက်ပြမှာတော့မဟုတ်ဘူးပဲဆိုတော့ဒါကတော့ကျွန်တော်အနေနဲ့ဒါဟိုဘယ်လိုမလဲအရှိမကျွန်တော်ပြောခဲ့တဲ့ slide တွေမှာကျွန်တော်တချို့နေရာတွေမှာ bias ဖြစ်တယ်ကျွန်တော်ဒီထားမိပါတယ်ကောင်းကောင်းလေးလက်တည်ပါတယ်ဒါပေမဲ့ကျွန်တော်လိုအပ်လို့လုပ်တယ်လို့ပဲကျွန်တော်ပြောလိုပါတယ်ပေါ့